Hello, I'm Mingla. Come here, John. The by Mara Unit 3 describing personalities or a bango general Lila Jama. That's a personality, so I general a corridor with Yara. One has a general Ludia corridor, personality bullshit the less or a bango general the described lawyer met, the Yopo Biame, Pure Biame, a bime separe. Okay, so John did take hands agaro general the speaking class level 3 think hands about Chibare. So I general think hands are Salajaya. So general dima but mazon useful language lego nenela amya we paper me. So general dima the Ludia personality pure holder bona the sentence personality go adiga thabia general sorry adiga thabia general late don't be pure so nine bar. So number 2 to quarter general subject seems black adjective bona. So general the subject amya solution general as low and a solution general as tame. So 2 year ponza below ponza yare so adjective the person will describe below the adjective along with the general pure yare. Now to quarter looks paper so subject amya solution look chime as mobile subject and a solution looks chime. Okay, so 2 number adjective alignment so do pipong yare so a day bona. Now what looks like by the adjective noun one. So his look like gentleman. Okay, his look like proactive person. Okay, Sadia Pedro, don't be much it. That pita bomba so at the poem. Now the what subject subject can buff bonus to a data nine so that he can do multitask. Okay, so the other two I load to change them. Young years alone, nice, right? They be unit. Okay, so I general demand the thing has a mother general the sentence pattern what you got have it. Don't mind now by mother general demand the Lutea Pogo de Yago general describe the adjective to what you got have your lela toban people not so much question maybe love your practice loman. Bonus the ma sabiro sharing lobe door me the adjective to go gong. No south solution, no south in my shy yet haramush, hamatara, no localization bare. But if you also join the now by my question, maybe look at Hama solution, the take an adjective to go general. Oh, Yanya don't be a legitimate solution, general. I look just a counting my sum, you be memory does it, my pit right down with your bare. Such an on salad jayam. So, but Masana, the good worker, one of the allowed. Counted the allotama county algorithm below pongan pure the laser upon the describe the adjective to go lila jama. So but my son quarter okay allow Josai to Alex look cover. Okay, Alex has a lot of nature personal quality that make her a good worker. So to go the allotama county of she said the personal quality, the power personal quality, and I think mama she. So never think about it. She is observant. So observant, she is good at noticing different things around her. To be but one jama she that January go to the determine that so that they be one. Dilumio the determine that the solution, observant look correct. Not for a quick weighted, quick weighted. Okay, so quick weight test rather, she can think quickly and intelligently. The Atawa to go, Lin since that night, Titi Jaja do a papa, so we are dealing with Dutch night to go, quick weighted look about it. That is adjective to it. And not to so whether she also applying herself. That means she isn't lazy and she trying to do the best work that she can. Tuma dim. Trying to do what the best work. Accounts on a logo to loan it to my loan accounts on logo loaded. So she applying herself bono. PM even a kofada was loaded right. They so do a general demand self-discipline bonus. Self-discipline right. She can control her own behavior easily and she is organized. To my attention tayade. Peter come to here a few months ago. Lulu kuku to my tension nine. Lamio general self-discipline today. Second the job needed that's right. They be one needed those right. So self-discipline today, not quite proactive today. Proactive today, right? She doesn't wait for things to happen, she makes them happen. But if you right, my time is on, Pia my low like that. Okay, that means proactive today, correct. Not quite to be a good worker, low to my county of people solution, you have to be good at managing change on a down radio general semen calculate development one thing change. I want to the down one Alaska
Alice can change within ပြောင်းလဲတစ်ခုဖြစ်ရင်ဒီအပြောင်းလဲနဲ့သူကိုသူမဟုတ်သူမအပြောင်းလဲလုပ်နိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကိုကျွန်တော် versatile လို့ခေါ်တယ် versatile ဆိုတာကကျွန်တော် she can do different things depend on the situation ဒီအကြောင်းအရာပေါ့အနေထားပေါ်မူတည်ပြီးတော့သူကဒီမတူကွဲပြားတဲ့အကြောင်းအများအကြောင်းအရာတွေကိုလောက်ကိုက်နိုင်တယ်ဆိုတော့ဒီပဲ versatile right နောက်တစ်ခု adaptable ဆိုတာက she can change depending on the situation ဒီပဲတူပဲဒီဖြစ်ပေါ်လာတဲ့အခြေအနေတရားပေါ်မူတည်ပြီးတော့သူမဖတ်တာသူမအပြောင်းလဲလုပ်နိုင်တယ်ဆိုတော့ပုံစံ adaptable flexible လို့လည်းတောင်းမှာပေါ့နော်နောက်တစ်ခုတော့ finally Eliza is someone who can trust သူမယုံကြည်လို့ရတဲ့သူဖြစ်တယ်ဒီလိုမျိုးယုံကြည်လို့ရတဲ့သူလို့တော့ကျွန်တော် reliable လို့ခေါ်တယ်ဆိုတော့ကျွန်တော် same as dependable ပေါ့နော်မင်ခိုလို့ရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နောက်တစ်ခုက trustworthy you can trust her to be honest and sincere ဆိုတော့သူမကိုရိုးရိုးသားသားပုံပွင့်လင်းလင်းနဲ့ယုံကြည်လို့ရတယ်ပေါ့နော် right ဒါမျိုးဆိုလို့ရှိရင်ကျွန်တော် trustworthy လို့ခေါ်မယ်နောက်တစ်ခုကတော့ loyal so she's always be on your side သူမတစ္ဆာရှိရပေါ့နော်ဟိုဘက် side ကိုဒီဘက် side ကိုမလို့တစ်ဖက်ဆိုတစ်ဖက်တည်းမှာပဲရက်တည်တယ်ဆိုရင် they best loyal right ဆိုတော့ဒါတော့ကျွန်တော်အလုံးသမားကောင်းတစ်ယောက်ကိုလုံသားကောင်းတစ်ယောက်ကိုကျွန်တော်ဖော်ပြတဲ့ဒီ adjective တွေပဲဖြစ်တဲ့ဒီ adjective တွေကိုသုံးပြီးတော့လုံသားတစ်ယောက်ကိုကျွန်တော်တို့ adjective သူရဒီ personal character ကိုဖော်ပြနိုင်ရပေါ့နော် okay နောက်တစ်ခါတော့ the fun lady ဆိုတော့ကျွန်တော်ဒီပြောနေတဲ့အမျိုးသမီးကိုကျွန်တော်တို့ဒီ describe လုပ်တဲ့ပုံစံဖြစ်တယ်ဆိုတော့ကျွန်တော်ပထမဆုံးတစ်ခါတော့ first of all Freya has a lot of energy she want people have a lot of energy this energy often transferred to you is fun ဆိုတော့ကျွန်တော်သူမမှာဒီစွမ်းရည်တွေအများရှိရယ်ဆိုတော့ဒီစွမ်းရည်တွေအများရှိတဲ့လူတွေကဒီကိုအကိုဒီသူရစွမ်းရည်ကိုဆက်စေတယ်ပေါ့နော်ဒါကို fun လို့ခေါ်မယ် okay ဆိုတော့ပျော်ရွှင်မှုကိုပဲထားလိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီလိုမျိုးကျွန်တော်ဒီ energetic ဖြစ်တဲ့ဒီပျော်နေတဲ့ပျော်ရွှင်တဲ့သူနာမှာနေလိုက်ရုံနဲ့ပျော်ရွှင်တဲ့စိတ်ကြည်နူးစရာဖြစ်စေတဲ့သူကိုဆိုလို့ရှိရင်ကျွန်တော်ဒီသူကိုဖော်ပြတဲ့အခါမှာသုံးမှဟာတော့ကျွန်တော် energetic so she has a lot of energy ပေါ့နော်စွမ်းရည်အများကြီးရှိတယ်ဘယ်တော့မှအမျက်နှာတုံမုံပြီးတော့စိတ်ထဲကြပြီး tired ဖြစ်နေတဲ့ပုံစံနဲ့မရှိဘူးသူကအများ energetic active ဖြစ်နေတယ်ဆိုတော့အတိတ်ပဲဆိုတော့သူက energy တွေအများကြီးရှိတယ်ဆိုလို့ဒီလိုမျိုးလူကိုကျွန်တော် describe လုပ်ခြင်း energetic လို့ခေါ်တယ်okay adjective အနေနဲ့ပဲเนาะဒါလည်းအကုန်လုံး adjective ဖြစ်နောက်တစ်ခုက enthusiastic ဆိုတာ she show a lot of excitement and interest in things ဒီအရာဝတ္ထုတွေပေါ်မှာဒါမှမဟုတ်အကြောင်းအရာတွေပေါ်မှာသူကဒီစိတ်ဝင်စားမှုနဲ့ဒီစိတ်လှုပ်ရှားမှုကိုအမြဲတမ်းဖော်ပြနေဆိုလိုတာအမြဲတမ်းသင်ယူရှင်းနေတယ်အမြဲတမ်းလေ့လာရှင်းနေတယ်ဆိုတဲ့ပုံစံမျိုး enthusiastic right enthusiastic okay နောက်တစ်ခု cookieဆိုတာ she is a little crazy but in a fun way ဆိုသူကယူကြောင်နိုင်တဲ့ပုံတော့ရတယ်ဒါပေမဲ့သူလုပ်တဲ့အပြုမှုတွေကဟိုတခြားလူကိုပျော်ရွှင်စေတယ်ပေါ့နော်ဆို cookie လို့ခေါ်တယ်okay so not quarter she also a very sociable and happy person ဒီမှာလူပေါင်းလူသင်ဆံပြီးတော့ happy person ပြောနေတဲ့သူမှာဖြစ်တယ် okay ပေါ်ပါနေတဲ့သူပေါ့နော်ပေါ်ပြက်မဟုတ်ပေါ်ပါ okay ဒါမျိုးကျွန်တော် happy person လို့ခေါ်တယ်ဆိုတော့သူတို့ကိုကျွန်တော် describe လုပ်တဲ့အခါမှာ cheerful သူမအမြဲတမ်းပျော်ရွှင်နေတဲ့သူဆိုလို့ရှိရင် she is cheerful okay နောက်တစ်ခု shady she loves talking and talks a lot ဒီစကားပြောရတော့နေတက်ပြီးတော့စကားအတကုံပြောတယ်ဒါမျိုးဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်မသူကို shady လို့ခေါ်တယ် right ဆိုတော့နောက်တစ်ခုက convivial ဆိုတာ she's always in good mood and is always friendly ဆိုတော့အမြဲတမ်းပဲခင်ခင်မင်မင်ရှိရဲ့အမြဲတမ်းပဲစိတ်ကြည်လင်နေတဲ့ဒါမျိုးကို convivial လို့ခေါ်တယ်နောက်တစ်ခုကတော့ကျွန်တော် she is also very funny သူမတော်တော်လေးဟာတာညွန်ဆန်ဟာတာဖြစ်တယ်ပေါ့နော်ဆိုတော့ hilarious ဆိုတာကျွန်တော်ဒီ she is very very funny လို့ပြောတာအလုံးမှာကိုကျွန်တော်ဒီပြောနေတတ်တယ်ပျော်ရွှင်နေတတ်တယ်ဆိုတာဟာမျိုးဒါဆိုလို့ရှိရင် she is hilarious I am hilarious ဒါဒီအပြင်ပြောလို့ရတယ် hilarious very happy very funny ပေါ့နော်နောက်တစ်ခါတော့ witty ဆိုတာ she is very funny and can tell jokes in an intelligent way so witty ဆိုတာကျွန်တော်ဒီသူမရည်စရာတွေပြောတယ်သူပြောလိုက်တဲ့ဟာသားတွေကလည်းကျွန်တော်ဒီအတီပေါင်းကြီးနဲ့တော်တော်လေးရည်ရတယ်ပေါ့နော်ဆိုတော့ witty နောက်တစ်ခု humorous ပေါ့နော် humorous ဆိုတော့ she is funny and entertaining သူကဒီပျော်ရွှင်စေတဲ့ပြီးရှင်ကိုဖြိုးပြနေတယ်လို့ခါစားရတယ်စေတယ်ပေါ့နော်ဒါမျိုးကျွန်တော် humorous လို့ခေါ်တယ် humorous
humorous, right? Now the quarter, has fun and fun, funny and fun. Amusing, right? She is amusing, it is amusing, they are amusing. Okay. Now the quarter, finally, she don't feel bad when you are with, you don't feel bad when you are with Freya. So Freyaနဲ့ရှိနေလို့ရှိရင်you don't feedback မကောင်းတဲ့ခံစားချက်မျိုးတွေမခံစားရဘူး so you feel like you can say anything and she won't think badly of you so ကိုပြောရှင်တာပြောပလိုက်ပြောလို့ရတာမှသူမှာတော့ကိုဒီမကောင်းလို့ထင်မှာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ် so okay so ဒါမျိုးကိုကျွန်တော် describe လုပ်တဲ့အခါမှာ non judgmental ကိုတုံးတယ် so she won't make you feel bad for something that you think believe or do even it is mistake ကိုအမှားလုပ်လိုက်တယ်ပဲထားအောင်ကိုကဒီကိုယုံကြည်ချက်တွေတပတ်သူတွေရဲ့အမားတွေတပတ်သူတွေယုံကြည်ချက်တွေတပတ်သူတွေရဲ့ဒီအတွေးခေါ်တွေကိုကိုဒီဘယ်လိုခေါ်မလဲကျွန်တော်ဒီမလောက်ပြောင်တတ်တဲ့သူလက်ခံပေးတတ်တဲ့သူကိုကျွန်တော် non judgmental ကိုခေါ်တယ် okay so သူများအကြောင်းအဝင်မစွက်ဖက်ပဲနဲ့ကိုဖတ်တာကို AC တည်တတ်နေတာပေါ့နော်ဒါပေမဲ့တိုင်းခွက်ခေါ်နေရမျိုးလည်းမဟုတ်ဘူးပေါ့လေ so non judgmental လို့ခေါ်မယ်ဒီလိုမျိုးကို non judgmental so okay now the call lay back so she is very relaxed about everything so အရာတိုင်းကိုတက်တောင့်တက်တာပဲသူကတက်တောင့်တက်တာပဲတွေးတယ်ဆိုလို့ရှိရင်တက်တောင့်တက်တာပဲနေတယ်ဆိုလို့ရှိရင် lay back ပေါ့နော် lay back she is lay back they are lay back okay ဒီလိုတော့နောက်တစ်ခါတော့ easy going ပဲဖြစ်ပါတယ်ဆို easy going ကကျွန်တော်ဒီ lay back ဆိုတဲ့ပုံစံနဲ့အဓိပ္ပာယ်အတူတူပဲဖြစ်တယ်is me relax ပေါ့နော်တက်တောင့်တက်တာနေတယ် easy going easy okay ဆိုတဲ့ပုံစံမျိုးokay နောက်တစ်ပိုင်းမှာတော့ကျွန်တော် the leader ဆို leader တယောက်ကိုကျွန်တော်ဒီ describe လုပ်တဲ့အခါမှာသုံးပြတဲ့ adjective တွေကိုအဓိကထားပြီးတော့ကျွန်တော်လေ့လာတော့ကြမှာပဲဖြစ်တယ်ဆိုတော့ကျွန်တော်ပထမဆုံးတစ်ခုကတော့ဒီမှာပေါ့နော် he has so much power in him he is an unstoppable force ဆိုတော့သူကဒီကိုထဲမှာကိုမှာပဲဒီ power ဆိုတဲ့အပြည့်ရှိတယ်ပြီးလို့ရှိရင်သူကိုယ်တိုင်ကားကိုပဲကျွန်တော်ဒီ unstoppable force ဖြစ်တယ်ကိုဖတ်တာကိုပဲတွန်းအားဖြစ်နေဆိုတဲ့အဓိပ္ပာယ်ဆိုတော့ဒီလိုမျိုးလူကိုဆိုလို့ရှိရင်ကျွန်တော်ဒီ describe လုပ်လို့ရတဲ့ပထမဆုံး adjective တစ်ခုကတော့ ambitious ပဲဖြစ်တယ် ambitious ဆိုတာ he has very high target for himself in life ဘဝထဲမှာသူတို့တကယ်မြင်မာတဲ့ target ရည်ရွယ်ချက်ရှိတဲ့သူကိုကျွန်တော်ဒီ ambitious လို့ခေါ်တယ် I am ambitious you are ambitious ဒါဒီအပြင်တော့မယ်နောက်တစ်ခုက determined ဆိုတာ he doesn't quite even when things get hard သူကဘယ်တော့မှထွက်ခွင့်မတော်ဘူးအချုံမပေးဘူး even when things get hard ဒီခက်ရင်ဆိုင်နေရတော့မှထွက်ခွင့်ရှောင်ဖွင့်မတော်ဘူးဒါမျိုးကျွန်တော် determined လို့ခေါ်တယ် so are you determined okay နောက်တစ်ခု passionate ဆိုတာ he believe in his work and his success on an emotional level so ကိုယ့်ရဲ့ယုံကြည်မှုကိုယ့်ရဲ့အလုပ်ကိုယ့်ရဲ့အောင်မြင်မှုကိုကျွန်တော်ဒီစိတ်ခံစားမှုဆိုင်ရာ level တစ်ခုအနေနဲ့ကိုယုံကြည်နေတာမျိုးကို passionate ဖြစ်တယ်လို့ခေါ်တယ်နောက်တစ်ခုတော့ကျွန်တော် persistent ပဲဖြစ်တယ်ဆိုတော့ he never give up ပေါ့နော်ဆိုတော့အလုံးဝအချုံမပေးဘူးထွက်ခွင့်မတော်ဘူးဆိုတော့တောင်းခံတယ်ဒါမျိုးကျွန်တော် persistent လို့ခေါ်တယ်နောက်တစ်ခုတော့ကျွန်တော် decisive ဖြစ်တယ် decisive ဆိုတာ he can make a decision quickly and confidently ယုံကြည်မှုရှိနဲ့လင်းမြတ်ဆုံးဖြတ်ချက်ချနိုင်တဲ့သူကိုကျွန်တော်ဒီ decisive လို့ခေါ်တယ်ဆိုတော့မှန်ကန်သောဆုံးဖြတ်ချက်ချနိုင်တော့ဆိုတဲ့ပုံစံမျိုးဖြစ်မှာပေါ့နော် okay so နောက်တစ်ခုကတော့ကျွန်တော်ဒီမှာ he also not afraid or anything or anyone ဘယ်သူကမှဘယ်ရာကိုမှသူကမကြောက်တော့ဘူးဒါမျိုးကိုဆိုလို့ရှိရင်ကျွန်တော်တို့ courageous လို့ခေါ်တယ် courageous ဆိုတာ he is brave တတိရှိရပေါ့နော် so brave courageous right are you a courageous I am courageous okay စတဲ့နောက်တစ်ခုက fearless he has no fear ကြောက်စိတ်မရှိဘူး okay fearless okay soကျွန်တော်ဒီမှာ let's pick ဘောနော်ဆိုတော့စကားပြောအမှအပိုင်းကိုရောက်ရှိလာပြီဖြစ်တဲ့ဆိုတော့ကကျွန်တော်ဒီမှာ question လေးတွေပေးထားပါတယ်ဆိုတော့ဒီ question လေးတွေကိုကျွန်တော်အပြန်လိုက်အမေးဖြေလုပ်ပြီးတော့စကားပြောမယ့်ပုံစံပဲဖြစ်တာ okay so number 2 have you ever seen someone who is proactive where and who so ဒီ proactive ဖြစ်တဲ့သူကိုမြင်ဖူးလားပေါ့နော်ဆိုလိုတာတွေ့ဖူးပြီးသွားပြီလားဆိုတော့ဒီပဲ where ဘယ်နေရာမှာတွေ့ရလဲ and who ဘယ်သူဖြစ်တယ်လဲ so proactive ဆိုတာအကုန်လုံးမမေ့ဘူးနော် he doesn't wait for something to happen he make it happen right so ဖြစ်လာမယ့်အကြောင်းကိုထိုင်ဆောင်မနေဘူးဖြစ်အောင်လုပ်လိုက်တဲ့သူမျိုးကိုကျွန်တော် proactive လို့ခေါ်တယ် so I have seen
Okay, so the question goes on here, my solution. I have seen someone who is proactive. He is from my university, and he knows about IT's case. Yes, so he is a very good man. Yes. Okay, so there is no shade or yeah. So I know not had no question in my agenda. So the question go for the go a maybe lobby. So the Digani got Digani Savio one question a go long with general. Make a maybe lobby the practice partner. They are on a legend paper. They get a practice partner. Legend payment look machine solution. No. ကျွန်တော်ဒီကိုယ့်ရဲ့ computer ကိုယ့်ရဲ့ mobile phone ကိုကျွန်တော်ကိုယ့်ရဲ့ practice partner လုံးသဘောထားလိုက်သူကကိုယ့်ကို question တွေမေးနေပြီပေါ့နော်ဆိုတော့ကျွန်တော်ဖြေရအောင်ဒီမှာ question တွေအများကြီးပေးထားတယ်ဆိုတော့ကျွန်တော်သူမေးထားတဲ့ question တွေကိုကျွန်တော်ထူးချင်းနေဖြေရအောင်ပါဆိုတော့ကျွန်တော်လေ့ကျင့်လေးရောက် video file ခဏလောက် post လုပ်ထားလိုက်ပါဒါမှမဟုတ်ကျွန်တော် textbook ထဲကနေဖွင့်ပြီးတော့လဲလေ့ကျင့်လို့ရမယ် okay ဆိုတော့ကျွန်တော် loss video file ခဏလောက် post လုပ်ပြီးတော့လေ့ကျင့်လိုက်ပါ Okay ဒါဆိုလို့ရှိရင်အကုန်လုံးလေ့ကျင့်ပြီးပြီလို့ယူဆပါတယ်ဆိုတော့ကျွန်တော်ဒီမှာdescribing one of your friends personality ပေါ့နော် so ကိုယ့်ရဲ့တငယ်ချင်းတယောက်ရဲ့ဒီ personality characters ကိုဖော်ပြတဲ့ပုံစံနဲ့ကျွန်တော်စကားပြောကြမှာဖြစ်တယ်okay ဆိုတော့ကျွန်တော်ပထမဆုံး okay describe လုပ်ဖို့အတွက်ကျွန်တော်ဘယ်သူကို describe လုပ်မလဲဆိုတော့ပထမဆုံးစဉ်းစားမယ်ပြီးတဲ့အခါမှာသူကဘာလို့တယ်လဲဆိုတာကိုနည်းနည်းလောက်အနေငယ်သူကြောင့်ပထမဆုံးအနေငယ်မိတ်ဆက်မယ်ပြီးတဲ့အခါမှာသူကဘယ်လို personality တွေရှိတယ်ဘာကြောင့်မလို့သူကဒီလိုမျိုး personality တွေရှိရဖြစ်တယ်ဆိုတော့အကြောင်းကိုထည့်ပြီးတော့ကိုနဲ့သူကြားက relationship ဒီလူမှုဆက်ဆံရေး social ဘိုင်းဘလို့အခြေအနေရှိရဆိုတော့ဘိုင်းကိုပြောပြပြီးတော့ဒီမှာလေ့ကျင့်လို့ရတယ်ဆိုတော့ question ဒီကျွန်တော်တို့video lesson ကိုခဏလောက် post လုပ်ထားပြီးတော့သူဒီကိုဖော်ပြမယ် describe လုပ်မယ်ကိုရFrench တယောက်ကြောင့်ကိုကျွန်တော်စာအုပ်ထဲမှာအကျဉ်းရှာရမယ်ပြီးတဲ့အခါမှာအချောအသေးချာပြောမယ်ဆိုတော့စဉ်းစားပြီးတော့မှကျွန်တော်ဒီ question ကိုအသေးချာကြည့်ပြီးတော့ပြောပြီးလေ့ကျင့်ပေးပါဆိုတော့လေ့ကျင့်ဖို့တဲ့ video file ကိုခဏစလောက် post လုပ်ထားလိုက်ပါ Okay ဒါဆိုလို့ရှိရင်ကျွန်တော်လေ့ကျင့်ပြီးသွားပြီလို့ယူဆတယ်ဆိုတော့ကျွန်တော်thank you for learning with us ဘောနော်ကျွန်တော်နဲ့တူတူလေ့လာပေးရတဲ့အကုန်လုံးကိုကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်နောက်သင်ခန်းစာတစ်ခုမှပြန်တွေ့ကြပါမယ်ဆိုတော့ကျွန်တော်ဒီသင်ခန်းစာတော့ကျွန်တော်ဒီ speaking level 3ရဲ့ကျွန်တော် first week ရဲ့နောက်ဆုံး lesson ဖြစ်မယ်ဆိုတော့ဒီ lesson ပြီးလို့ရှိရင်ကျွန်တော် assignment လာမယ်ပေါ့နော် okay ဆိုတော့ကျွန်တော် assignment လုပ်ဖို့အတွက်ကျွန်တော်နောက် lesson တစ်ခုကို sharing လုပ်ပေးသွားပါမယ်ဆိုတော့ assignment လုပ်တဲ့ lesson မှာပြန်တွေ့ကြပါမယ်